အထာညူးချန်နယ်ကိုစကြဝဠာတောစာရာဘာများအားလုံးမင်္ဂလာပါတိလာရှင်အဖြစ်သတ္တမတသနာဖံကိုဝင်ရောက်ခဲ့တဲ့အီတလီနိုင်ငံသူဂေါတမီရှင်နာအချောင်းကိုဖော်ပြပေးခြင်းပါတယ်ရန်ကုန်တိုင်းဒေသကြီးလှေကုမြို့နယ်လှေကုဖောင်ကြီးလန့်စပူရောင်းချေရွာမြေရှိမက္ခပလဝိဟာရ အပိပ္ပံညာတတနာဝိပတ္တနာတော့ရမှာဆိုရင်အီတလီနိုင်ငံတူတရားဖြစ်တဲ့ခေါတမိယတနာဟာစံချကတတနာပေါုံတွင်သူဝင်ရောက်ခဲ့ပါဗါဒ်ခေါတမိယတနာဟာနစ်ဗန်ရောက်ချောင်းတရားတော်များကိုကျိုးစားအာထုပ်ပြီးတော့ဝိပတ္တနာတရားများကို ချင်ချင်အထောက်သွားမယ်လို့သိရှိရပါတယ်။မြန်မာအတ္တနျူးချန်နယ်ကိုစွရလို့သတ်တော့ subscriber များအားလုံးမင်္ဂလာပါ။ဒီလားရှင်အဖြစ်တသမာတတနာဖောင်ကိုဝင်ရောက်ခဲ့တဲ့အီတလီနိုင်ငံသူဂေါတမီစေတနာအချောင်းကိုဖော်ပြပေးခြင်းပါတယ်။ရန်ကုန်တိုင်းဒေသကြီးလှေကူးမြို့နယ်လှေကူးဖောင်ကြီးလမ်းစပူရာ우 စီရာနေရှင်မကဗလာဝိဟာရအပိပ္ပဆိုင်ရာတတနာဝိပတနာတော့ရမှာဆိုရင်အီတလီနိုင်ငံတူတရရောက်ဖြစ်တဲ့ကောဓမီယတနာဟာစံချကတတနာပေါင်းဒင်းသူဝင်ရောက်ခဲ့ပါဗါဒ်ကောဓမီယတနာဟာနိဗ္ဗာန်ရောက်ချင်တရားတော်များကို ကျောစာအထုတ်ပြီးတော့ဝိပတ္တနာတရားများကိုကျင့်ကြံအထုတ်သွားမယ်လို့တရှိရပါတယ်။မြန်မာအတောညူးချန်နယ်ကိုစွတ်လလာတော့စာပိုင်များအားလုံးမင်္ဂလာပါ။ဒီလားရှင်အဖြစ်သတ္တမတသနာဖောင်ကိုဝင်ရောက်ခဲ့တဲ့အီတလီနိုင်ငံသူဂေါတမီရှင်းနာအချောင်းကိုဖော်ပြပေးခြင်းပါတယ်။ စံကုန်တိုင်းတိတာကြီးလဲကုမျိုးနဲ့လဲကုဖောင်ကြီးလန့်စပူရာံခြေရံနေမည်ရှိမကပလဝိဟာရအပိပ္ပဆိုင်ရာတတနာဝိပတနာတောရမှာဆိုရင်အီတလီနိုင်ငံတူတယောက်ဖြစ်တဲ့ကော့တမီယတနာဟာစံချကတတနာဖောင်တွင်သူ ရောက်ခဲ့ပါတယ်ခေါ်တမိချက်နာဟာနစ်ဘန်ယောက်ျောင်းတရားတော်များကိုကြိုးစားအားထုတ်ပြီးတော့